မနက်လေးချိန်တပိတ်ချင်းမြို့ကိုတော်လိုင်းပူပေါင်းတပ်ဖွဲ့ကအပီးသိမ့်ပတ်ရရှိပြီဖြစ်တယ်လို့အမတ်တစ်စစ်ဒေသကထုတ်ပြန်ပါတယ်။တပိတ်ချင်းမြို့နယ်မှာကြန့်ရှိနေတဲ့စစ်ကောင်စီရဲ့တနတတ်တဲ့စခတနဲ့တကက23ရဲပြူစောထိစားတဲ့အင်အား130ခန့်ကိုမနေ့ကဩဂတ်စ်လ25ရက်နေ့မနက်ပိုင်းမှာတော်လိုင်းပူပေါင်းတပ်ဖွဲ့ကအပီးသက်တိုက်ခိုက်နိုင်ခဲ့ပြီးတပိတ်ချင်းမြို့ကိုသိမ်းယူနိုင်ခဲ့တယ်လို့သိရပါတယ်။တပိတ်ချင်းမြို့ကိုပြီးခဲ့တဲ့ဩဂတ်စ်လ19ရက်နေ့ကစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးဩဂတ်စ်လ19ရက်နေ့မှာမြို့ကိုသိမ်းပိုက်နိုင်ခဲ့ပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကမြို့ဦးတောင်စီတီကိုစုဖွဲ့သွားတာကြောင့်လိုက်လံတိုက်ခိုက်ခဲ့ရတယ်လို့သိရပါတယ်။မြို့သိမ်းတိုက်ပွဲမှာစစ်ကောင်စီရဲ့ဒုဗိုလ်မှူးကြီးစိုးမင်းသူဂျီ9352ကိုဖမ်းဆီးရမိခဲ့ပြီးလက်နက်မျိုးစုံ68လက်ဂျီမျိုးစုံ18669တောင်ဘုံတိမျိုးစုံ42လုံးRPG 36လုံးကျမ်းမာ3လုံးစက်တွေ20နဲ့အခြားစက်ပစ္စည်းတွေကိုတော်လိုင်းပူအောင်ဖွဲ့ကတင်စီရရှိခဲ့တယ်လို့သိရပါဗျ။စစ်ကောင်စီကတိုက်ပွဲဖြစ်ပွားနေစဉ်တွင်လေကြောင်းကနေ Jet Fighter နဲ့ဘုံအလုံး80ကျော် Y-20 နဲ့ဘုံ150ကျော်ကျဲချတိုက်ခိုက်ခဲ့ပြီး MI-35 နဲ့လည်းပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့အမတ်တစ်စစ်ဒေသကထုတ်ပြန်ထားပါဗျ။အစိုးရမြို့သိမ်းတိုက်ပွဲကိုပြည်ဦးနှင်ခရိုင်ကုကဲယုံကုကဲမှုနယ်ပြည်ဦးနှင်ခရိုင်တရင်တည်းနဲ့အမှတ်939 9139 51နဲ့မန္တလေးခရိုင်တရင်9မန္တလေးခရိုင်ဒရုန်းတပ်ဖွဲ့အမှတ်တရှိဘူးခရိုင်ကုကဲယုံဒရုန်းတပ်ဖွဲ့ကမ်ဘလူးခရိုင် W89 တပ်ဖွဲ့တမ်ဘလူးခရိုင်ပကဖအေအေခန်းတပ်ဖွဲ့တပိတ်ချင်းမြို့နယ်ပကဖပူပေါင်းတပ်ဖွဲ့တို့ကပူပေါင်းပံဝင်တိုက်ခိုက်ခဲ့ကြခြင်းဖြစ်တယ်လို့သိရပါတယ်တိုက်ပွဲတွင်တော်လိုင်းပူအောင်တပ်ဖွဲ့ကရဲဘော်၄ဦးကြာဆုံးခဲ့တယ်လို့အမှတ်တရစစ်တေသရဲ့ထုတ်ပြန်ချက်အရသိရပါဗျ။